Hi, this is teacher Ellen. Now we are going to study grammar friends when you need for jobs. အားလုံးပဲမင်္ဂလာပါဒီနေ့မှာ you need for jobs အကြောင်းကိုလေ့လာသွားမှာဖြစ်ပါတယ် Number 1က subject pronouns he, she, it ကိုလေ့လာသွားမှာဖြစ်ပါတယ် he ကိုပြောမယ်ဆိုရင်သူသည် she ကသူမသည် it က၎င်းသည်เนาะ he ကယောက်ျားလေးတွေကိုပြောချင်တယ်ဆိုရင် he ကိုသုံးရပါတယ်ယောက်ျားလေးနံစားပေါ့เนาะ she ကြတော့ main ကလေးနံစားဖြစ်ပါတယ် main ကလေးတွေကို she နဲ့သုံးရပါတယ် it ကအရာဝတ္ထုတို့เนาะတရိษံတို့ကိုပြောချင်တယ်ဆိုရင် it ကိုသုံးရပါတယ် it အရာဝတ္ထုရဲ့နံစားကိုသုံးချင်တယ်ဆိုရင် it ကိုသုံးပေးရပါတယ်ဥပမာအနေနဲ့ကြည့်မယ်ဆိုရင် What's Mr. Jones? He's a policeman. Mr. John ကပါလေသူသည်ရဲသားတစ်ယောက်ဖြစ်သည် What's Mrs. Jones? Mrs. Jones ကပါလေသူအလုပ်ကပါလေ She's a doctor. သူမသည်ဆရာဝန်တစ်ယောက်ဖြစ်သည် Okay လေ့ကျင့်ခန်းသွားရအောင်ဒီလေ့ကျင့်ခန်းကစာကြောင်းလေးတွေနဲ့ပုံလေးတွေကိုတွဲပေးရမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ She's a nurse သူနာပြုတစ်ယောက်ဖြစ်သည်ဆိုတော့ပုံလေးတွေကြည့်မယ်ဆိုရင်အဖြေက B ဖြစ်ပါတယ် Number 2 He's a pupil သူသည်ကလေးတစ်ယောက်ဖြစ်သည်ဒါမှမဟုတ်ကျောင်းသားတစ်ယောက်ဖြစ်သည်ဆိုတော့အဖြေက F ဖြစ်ပါတယ် Okay ကျန်တဲ့ဟာကိုကိုယ့်ဘက်ကိုထည့်ကြည့်ရအောင်ဆရာမအချိန်15စက္ကန့်အချိန်ပေးပါမယ် Healthy. So, number 3. She's a teacher. သူမသည်ဆရာမတစ်ယောက်ဖြစ်သည်ဆိုတော့အဖြေက E ဖြစ်ပါတယ် Number 4. He's a doctor. သူသည်ဆရာဝန်တစ်ယောက်ဖြစ်သည်ဆိုတော့အဖြေက A. Number 5. He's a fireman. သူသည်မီးသတ်သမားတစ်ယောက်ဖြစ်သည်ဆိုတော့အဖြေက C. Number 6. She's a vet. သူမသည်တိရစ္ဆာန်ဆရာဝန်တစ်ယောက်ဖြစ်သည်ဆိုတော့နောက်ဆုံးအဖြေက D ဖြစ်ပါတယ်ဟုတ်ပါပြီနောက်တစ်ခုက take the correct one he နဲ့ she ကိုတေချာကြည့်ပြီးတော့အဖြေမှန်ကိုအမှန်လေးချစ်ပေးရမှာဖြစ်ပါတယ် Number 1 အနေနဲ့ This is Mrs. Smith. She's a housewife. This is Mrs. Smith. He's a housewife. ဆိုတော့ he နဲ့ she နဲ့ဒီမှာက main ကလေးဖြစ်တယ် Mrs. လို့ပြောတဲ့အတွက်လည်း main ကလေးဖြစ်တယ်ဆိုတော့သူကအဖြေမှန်ကအပေါ်တစ်ချောင်းဖြစ်တယ် Number 2 This is Jamie. She's a pupil. This is Jamie. He's a pupil. ဆိုတော့သူကယောက်ျားလေးဖြစ်တဲ့အတွက်သူရဲ့နာမ်စားက he ဆိုတော့အောက်ဆုံးတစ်ချောင်းကအဖြေမှန်ဖြစ်ပါတယ် Okay ကျန်တဲ့ဟာနှစ်ခုကိုကိုယ့်ဘာကိုလုပ်ကြည့်အောင်15 seconds အချိန်ရပါမယ် Okay အချိန်ပြည့်သွားပြီ So number 3 This is Mr. Rogers. He's a vet. This is Mr. Rogers. She's a vet. ဆိုတော့သူက Mr. ဖြစ်တဲ့အတွက်ယောက်ျားလေးဖြစ်တဲ့အတွက်အဖြေမှန်ကအပေါ်တစ်ချောင်းဖြစ်ပါတယ် Number 4 This is Mr. Smith. She's an astronaut. This is Mr. Smith. He's an astronaut. သူကယောက်ျားလေးဖြစ်တဲ့အတွက်သူအဖြေကအောက်ဆုံးတစ်ချောင်းဖြစ်ပါတယ်ပါပြီနောက်တစ်ခုက write he's or she's and a or n he's နဲ့ she နဲ့ရေးပြီးတော့ a နဲ့ n နဲ့ကိုလည်းထည့်ပေးရမှာဖြစ်ပါတယ်ဆိုတော့ number 1အနေနဲ့ policeman ဆိုတော့ policeman
policeman ကယောက်ျားလေးဖြစ်နေတဲ့အတွက်သူ့ရဲ့အဖြေက he ဖြစ်မယ်ပြီးတော့သူကတယောက်ပဲဖြစ်တယ်ပြီးတော့စာလုံးကိုကြည့်မယ်ဆိုရင်စလာတဲ့စာလုံးက vowel a e i o u နဲ့မဟုတ်ဘူးအဲ့ဒါကြောင့်သူ့ရဲ့အဖြေက he's a policeman သူသည်ရဲသားတစ်ယောက်ဖြစ်သည် number 2 အဖြေမှန်က he's a pilot သူကလေယာဉ်မှူးတစ်ယောက်ဖြစ်တယ်ယောက်ျားလေးဖြစ်တဲ့အတွက် he စတဲ့စကားလုံးက vowel နဲ့မဟုတ်တဲ့အတွက် a ကိုရွေးရမှာဖြစ်ပါတယ်ဟုတ်ပါပြီ n ကိုဗမာထည့်ရလဲဆိုတော့စကားလုံးကစာလုံးတစ်လုံးမှာသူ့ရဲ့အရှိဆုံးစလုံးက vowel a e i o u နဲ့စမယ်ဆိုရင် n ကိုရွေးပေးရမှာဖြစ်ပါတယ်။ကျန်တဲ့ကွက်လက်လေးတွေကိုကိုယ့်ဘက်ကိုအရင်ဆုံးဖြည့်ရအောင်နော်။ဟုတ်ပါပြီအချိန်ပြည့်သွားပါပြီ so number 3 she's a doctor သူမသည်ဆရာဝန်မတစ်ယောက်ဖြစ်သည် number 4 he's a vet number 5 she's a housewife number 6 she's an astronaut သူကဒီစလုံးက aနဲ့စထားတဲ့ vowel နဲ့စထားတဲ့အတွက်ကြောင့် n ကိုရွေးရမှာဖြစ်ပါတယ်ဟုတ်ပါပြီ number 2 questions with it yes no question လုပ်မယ်ဆိုရင် it ကိုအရှိကိုပြန်ပို့ရမှာဖြစ်ပါတယ်ဒီမှာ he's a policeman he's a policeman သူဒီရဲသားတစ်ယောက်ဖြစ်သည်ဆိုတာဒီ it လေးကသူ့အရှိကိုပြန်ပို့လိုက်မယ်ဆိုရင် yes no question ဖြစ်သွားမှာဖြစ်ပါတယ်ဆိုတော့ဒီမှာရှိတဲ့ it လေးကိုအရှိကိုပြန်ပို့လိုက်တယ်ပေါ့နော် is he a policeman သူကရဲသားတစ်ယောက်လားဆိုတော့ yes he is short answer က yes he is ဖြစ်တယ်ဒီမှာဆိုရင် she's a vet သူမဒီတိရစ္ဆာန်ဆရာဝန်တစ်ယောက်လားဆိုတော့မဟုတ်ဘူးเนาะမဟုတ်တဲ့အတွက် no she isn't short answer မှာ no she isn't လို့ဖြေလို့ရပါတယ်မှတ်ထားရမှာက he apostrophe x ကသူရဲ့အရှိပေါ့เนาะ he is ဖြစ်တော့ she's က she is no she isn't က no she is not ဖြစ်ပါတယ် okay လေ့ကျင့်ခန်းမှာ tick the correct short answer short answer အဖြေတူတူလေးတွေကဘယ်ဟာမှန်တယ်လဲဆိုတာကိုအမှန်ချစ်ရမှာဖြစ်တယ် number 1 အနေနဲ့ is she's a housewife သူမသည်အိမ်ရှင်မတစ်ယောက်လားဆိုတော့ဟုတ်ပါတယ်ဆိုတော့ yes she is number 2 is he a fireman သူကမိသက်တာမတစ်ယောက်လားဆိုတော့မဟုတ်ဘူးဆိုတော့ no he isn't okay 3နဲ့4ကိုဖြည့်ကြည့်မယ်ဟုတ်ပြီအချိန်ပြည့်သွားပြီဆိုတော့3เนาะ3က is she a vet သူမဒီတိရစ္ဆာန်ဆရာဝန်တစ်ယောက်လားမဟုတ်ပါဘူးဆိုတော့ no she isn't number 4 is he a pilot သူဒီလေယာဉ်မှူးတစ်ယောက်လားအဖြေမှန်က yes he is ဖြစ်ပါတယ်နောက်တစ်ခုကတော့ look and write ပုံလေးတွေကြည့်မယ်ပြီးတော့ question ကိုဖြေမှာဖြစ်ပါတယ်ဒီအပေါ်မှာပေးထားတဲ့အဖြေကလေးတွေရှိပါတယ် yes he is no he isn't yes she is no she isn't နော်ဒီမှာထည့်ရမှာဖြစ်ပါတယ် number 1 အနေနဲ့ is she's a doctor သူမသည်ဆရာဝန်မတစ်ယောက်လားမဟုတ်ပါဘူးဆိုတော့ no she isn't number 2 is he a pilot yes he is so ကျန်တဲ့ဟာလေးတွေကိုယ့်ဘာကိုဖြေရအောင်
How about it? So number 3. Is he a vet? Yes, he is. Number 4. Is she a housewife? No, she isn't. Number 5. Is he a doctor? No, he isn't. Number 6. Is she a nurse? Yes, she is. Now, လေ့ကျင့်ခန်းတစ်ခုက write the words in the correct order. ဒီလေ့ကျင့်ခန်းမှာစာလုံးလေးတွေကိုနေရာမှန်အောင်မထားထားပါဘူးဆိုတော့ကျောင်းသားတွေအနေနဲ့နေရာမှန်အောင်ပြန်ထားပေးရမှာဖြစ်ပါတယ် Number 1 ဥပမာအနေနဲ့ is she's a housewife သူရဲ့အဖြေက yes she is တို့ဖြစ်တယ် Number 2 ဒီမှာမမှန်ဘူးပေါ့နော်နေရာလေးတွေမမှန်ဘူးဆိုတော့နေရာအမှန်က is ကအရှိမပြန်လာမယ်နော် is he a policeman အဖြေက no he isn't okay 3နဲ့4 5ကိုဖြေရအောင် Okay အချိန်ပြည့်သွားပါပြီ Number 3 Is she a doctor? No, she isn't. Number 4 Is she a teacher? Yes, she is. Number 5 Is he a fireman? Yes, he is တို့ဖြစ်ပါတယ်။ဒီနေ့ unit 4မှာလေ့လာသွားတဲ့အရာကအထူးသဖြင့်က subject pronoun he she it ကိုဘယ်မှာသုံးရလဲပေါ့နော် he ကယောက်ျားလေးတွေမှာအသုံးပြုပြီးတော့ယောက်ျားလေးနံစား he ကယောက်ျားလေးနံစားဖြစ်တယ် she က main ကလေးနံစားဖြစ်တယ် it ကအရာဝတ္ထုတွေရဲ့နံစားဖြစ်တယ် Number 2အနေနဲ့က questions with it Yes no question ကိုပြုလုပ်တဲ့အခါမှာ x ကိုအရှိမပြန်ထားရမှာဖြစ်ပါတယ်ဥပမာအနေနဲ့ကြည့်မယ်ဆိုရင် is he a teacher ဖြစ်တယ်ဆိုရင်တော့ yes he is short answer ကပါနော်အဖြေတူတူလေးကိုပြင်မယ်ဆိုရင် yes he is မဟုတ်ဘူးဆိုရင် no he isn't တို့ဖြစ်ပါတယ်ဟုတ်ပါပြီဒီနေ့လေ့လာသွားတဲ့ unit ကတော့ဒီလောက်ပါပဲ okay bye bye